မလေးရှားနိုင်ငံကအကူအညီထောက်ပံ့ရေးပစ္စည်းတန်ချိန်2000ကျော်တင်ဆောင်လာတဲ့သင်္ဘောဟာရန်ကုန်ကိုဆက်ရောက်လာခဲ့ပါတယ်။ဟိန်ကိုကသတင်းပေးပို့ထားပါတယ်ရှင်။မင်္ဂလာပါဗျာ။ကျွန်တော်အခုရောက်ရှိနေတာရန်ကုန်တိုင်းတန်လင်းမြို့နယ်ထဲမှာရှိတဲ့တိလဘာစိတ်ကမ်းမှာဖြစ်ပါတယ်။ဒီစိတ်ကမ်းမှာဆိုလို့ရှိရင်တော့မလေးရှားနိုင်ငံကနေမြန်မာနိုင်ငံရခိုင်ပြည်နယ်ထဲမှာရှိတဲ့ရခိုင်လူမျိုးနယ်မွတ်စလင်လူမျိုးဒုက္ခသည်တွေအတွက်ကိုအကူအညီထောက်ပံ့ရေးပေးမဲ့မလေးရှားထောက်ပံ့ရေးသင်္ဘောဟာဖေဖော်ဝါရီလ9ရက်နေ့နေ့လယ်2နာရီခန့်မှာရောက်ရှိလာပြီဖြစ်ပါတယ်။ဒီသင်္ဘောပေါ်မှာဆိုလို့ရှိရင်တော့ဒီရခိုင်ပြည်နယ်ထဲမှာရှိတဲ့ဒုက္ခသည်စကန်ကဒုက္ခသည်အားလုံးအတွက်ကိုဆေးခေါက်ဆက်ကြောက်ဆန်နဲ့တန်ချိန်ပေါင်း2300ကျော်တင်ဆောင်လာခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံအတွက်ပါဝင်လာတဲ့ဒီကုန်တန်ချိန်တွေအားလုံးကိုမြန်မာနိုင်ငံဒီလူမှုကေဒရီနဲ့ပြည်နယ်နေရာခြားခြားဝင်ကြီးဌာနကနေပြီးတော့လက်ခံရယူထားတာဖြစ်ပါတယ်ခင်ဗျာ။စီအန်မှာနိုင်ငံတကာလို့ဟာဒါလူလို့ရှိရင်ကျွန်တော်ကနေပြီးတော့လူမျိုးဆောင်ရွက်ပြီးသားဖြစ်နေခံစားရတယ်အားလုံးနဲ့တက်ဆိုင်နေဆိုတော့ဒီအဲဒီ PC ကိုကျွန်တော်ဒီမှာရောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီမြန်မာနိုင်ငံကမှရှိရဲ့ဒီရေကြောင်းဟိုဟာမခေါ်လဲဆိုတော့တက်မလို့ရေရေနေရနေပြီးတော့ပြီးပြောပို့ပေးတယ်ပို့ပေးရဲ့အနေငယ်တော့ကြာကြာဆောင်ပါမယ်နော်အဲ့တော့အဲ့ဒီတော့ရောက်တာနဲ့ကျွန်တော်တို့ကျလွဲပေးပြီကျလွဲပေးပြီးတဲ့ခါကျတော့ဒီနေဆူရဖွဲရနေပြီးတော့ကျွန်တော်တို့တေချစီစစ်ပြီးတော့ဒီ affected area ဒီပုံလုံးပြင်းပြတတ်တာလူချင်းနိုင်ငံကအကူအညီထောက်ပံ့ရေးတမောလာရောက်နေတဲ့ချင်းတွေမှာပဲတိလဝါစိတ်ကမ်းရဲ့အရှိဘက်ကမှရှိတဲ့ဒီလမ်းမပေါ်မှာဆိုလို့ရှိရင်တန်ဃာရော်ရီနဲ့ဒီမျိုးချစ်အဲလူငယ်တွေပါအယောက်50လောက်ပါဝင်တဲ့အဖွဲ့ကဆိုလို့ရှိရင်ဒီမှာဒီအသိပညာပေးကမ်ပိန်းတစ်ခုကိုပြုလုပ်နေပါတယ်အဲ့ဒါကတော့ဒီရိတ်ခါထောက်ပံ့ရေးအနေနဲ့မြန်မာနိုင်ငံကိုလာရောက်တာကိုတို့အနေနဲ့လက်ခံတယ်ဒါပေမဲ့ဒီမြန်မာနိုင်ငံထဲမှာရှိတဲ့မွတ်စလင်တွေရခိုင်အထူးသဖြင့်ရခိုင်ပြည်နယ်မှာရှိတဲ့မွတ်စလင်တွေကိုဟိုဘင်္ဂါလူလူပဲခေါ်ဝေါ်ဖို့ရိုဟင်ဂျာဆိုတဲ့အတုံးတော့မတုံးဖို့နဲ့နိုင်ငံတကာမီဒီယာအတိုင်းဝိုင်းမှာလည်းရိုဟင်ဂျာလို့လုံးဝဟိုမတုံးဆွဲဖို့အတွက်ကိုတို့ကနေပြီးတော့ကန့်ကွက်ပြီးတော့ဒီမှာအသိပညာပေးလှူရှားမှုကိုပြုလုပ်နေတာဖြစ်ပါတယ်။အဲမြန်မာနိုင်ငံရဲ့တမိုင်းကြောင်းကိုပြန်ကြည့်လို့ရှိရင် Rohingya ဆိုတဲ့အတမ်းဟိုတမိုင်းကြောင်းမရှိဘဲနဲ့ Bengali ဆိုတဲ့တမိုင်းကြောင်းသာရှိတယ်ဆိုပြီးတော့တို့ကဒီမှာဒီအသိပညာပေးကမ္ဘာမှာပြောဆိုသွားတာရှိပါတယ်ဗျ။မလေးရှားဝန်ကြီးချုပ်ကိုယ်တိုင်မြန်မာနိုင်ငံပေါ်မှာပြပြသားသားဖိအားပေးဆောင်ရတာရှိပါတယ်။ဒီ Rohingya ဒုက္ခသည်တွေကိုသွားကူညီมาပါဆိုပြီးတော့ Clan လေးစိတ်ကနေပြီးတော့ Clan ဒီဟိုသမောစိတ်ကနေတို့မလေးရှားကထွက်လာကြတယ်လည်းပြောပါတယ်။ဒီ Rohingya ဆိုတဲ့တိုင်းရင်းသားမြန်မာပြည်မှာမရှိဘူး။အဲ့မဲ့ဘင်္ဂလီတွေကရိုဟင်ဂျာဆိုတာကိုတိုင်းရင်းသားလို့သူတို့ပြောပြီးတော့တောင်းတယ်သူတို့ဒီဘင်္ဂလားဒေ့ရှ်ကနေပြီးတော့လာနေတဲ့ခိုးဝင်လာတဲ့သူတွေအများစုဖြစ်နေတယ်နောက်ဒီမှာရှိတဲ့သူတွေထဲမှာလည်းနိုင်ငံသားဥပဒေနဲ့ကျွန်တော်မညီရတဲ့လူတွေအများကြီးရှိတယ်အဲ့တော့နိုင်ငံသားအဆင့်အောင်မရှိတဲ့လူတွေကျွန်တော်တိုင်းရင်းသားလည်းမဟုတ်တဲ့အတွက်ပေးစရာအကြောင်းမရှိဘူးအဲ့ဒီပုံမှာသူတို့ကနိုင်ငံရေးအရလူမျိုးရေးအရသူတို့အမျက်ထုတ်တာဖြစ်တယ်လို့ကျွန်တော်တို့ကပြောချင်ပါတယ်လူချင်းနိုင်ငံကနေထောက်ပံ့ပေးထားတဲ့ဒီပစ္စည်းတွေကိုရခိုင်ပြည်နယ်မှာရှိတဲ့ဒုက္ခသည်စခန်းတွေကိုအညီအမျှရရှိအောင်ခွဲဝေပေးသွားမယ်လို့လူမှုကေဒရီနဲ့ပြည်လည်နေရခြားတိုင်းဝန်ကြီးကပြောသွားပါတယ်။ဒီကထောက်ပံ့ရေးတမောဟာဆိုလို့ရှိရင်၈နာရီကြာကုန်နေကုန်ချလုပ်ပြီးတော့မြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုဆက်လက်ထောက်ခေါက်သွားမှာဖြစ်ပါတယ်။ဒီတမောဟာဆိုလို့ရှိရင်တော့ဒီဗလန်စင်တနာဝန်ထမ်းပေါင်းအယောက်230နဲ့ဒီစစ်ဆရာဝန်ပေါင်းအယောက်20နောက်ပြီးလို့ရှိရင်ဆေးဝန်ထမ်းဆက်ရောက်ပါဝင်လာတယ်လို့သိရပါတယ်ခင်ဗျာ။ကျွန်တော်ဟင်းကိုပါ။